Okay, good thing is that teleop package there twist keyboard jamu pure and ROS1 robot ego reshabu to mobile robot ego reshabu to say message type the mu don't be a message type geometry message twist paper GGR ROS MSG show geometry message twist bar the time that's why linear velocity net angular velocity power no the count go public low be need akuna jono pure package package ko twin chine so the chu ma ba bi da phit ba lai me da me install lo chine so apt-get install ROS ko ya version ko yi ba ROS kinetic teleop twist keyboard ba noကျွန်တော်တို့သွင်းမိသားဖြစ်ပါတယ်ဒီကောင်ဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့ keyboard ကရိုက်လိုက်တဲ့command တွေကို keyboard ကရိုက်လိုက်တဲ့မြားလေးတွေပေါ့နော် up down ကိုcommand အဖြစ် ROS system မှာ command cmd file ဆိုတော့ command velocity ဆိုတဲ့ topic နဲ့ publish လုပ်ပေးတယ်ဒါပါပဲသူလုပ်တာနော်သူကို run ချင်လို့ရှိရင်တော့ROS1 package name ကိုရေးမယ်ပြီးတော့ဒီသူ့ရဲ့ note name ကိုရေးမှာပေါ့နော် Python နဲ့ရေးထားတယ်ဒါဆိုရင်ရပြီဒါဆိုရင်ဒီကောင်က active ဖြစ်နေမှရမယ်ဒီ terminal window active ဖြစ်နေမှကျွန်တော်တို့ရိုက်သွင်းလိုက်တဲ့ command ဒီမှာဆိုရင် u ဆိုရင် left သွားမယ် o ဆိုရင် right သွားမယ် i ဆိုရင်တက်သွားမှာပေါ့နော်ဒါဆိုရင်သွားမယ်ပြီး key ဆိုရင်ရက်မယ်အစရှိသဖြင့်စမ်းသပ်နိုင်မယ်ဒီကောင်ဆိုရင်အကောမှာဆိုရင်တော့ back ပေါ့နော်ဒီလိုမျိုးစမ်းသပ်နိုင်ပါတယ်အဲ့တော့ဒီ note ကိုကြည့်မယ်ဆိုရင်အခုနေ Ronald list ကိုကြည့်မယ်ဆိုရင်ဒီမှာ ROS topic အခု cmd velocity ကိုကြည့်မယ်ဆိုရင်ဘာမှမပေါ်သေးဘူးအဲ့တော့ဒီကောင် active ဖြစ်နေတော့မှကြည့်ရမယ်အဲ့ဒါအမြဲတမ်းမှားတယ်ဒီကောင် active မဖြစ်ရင်ဒီ terminal active မဖြစ်ပဲဒီ active ဖြစ်နေချိန်မှာနှိပ်ကြည့်ဘာမှရမှာမဟုတ်ဒီကောင် active ဖြစ်တဲ့ချိန်မှာနှိပ်ကြည့်ဘာမှရမှာမဟုတ်ဒီ terminal active ဖြစ်တဲ့ချိန်မှာနှိပ်မှရမှာပါဒါလေးကနည်းနည်းကြည့်တယ်ကဲအဲ့ဒါဆိုရင်တောက်လျှောက်ရနေပါပြီနော်စာရှိတဲ့ဖြစ်ဒီကနေ command နဲ့နှိပ်လို့ရတယ်အဲ့ဒါလေးနဲ့ကျွန်တော်တို့ကခုန robot ကိုကျွန်တော်တို့ရဲ့ mobile robot လေးကျွန်တော်တို့ခိုင်းမယ်နော်ခိုင်းတဲ့အပိုင်းကိုဆိုတော့ဒီ command velocity ကိုပို့မယ်ဆိုတော့ဒီ command velocity ကိုလက်ခံတဲ့ note တစ်ခုထပ်ရေးရမှာပေါ့ဒါတော့ကျွန်တော်တို့ proof ရေးရမှာဖြစ်တယ်